Android 81 ที Android 51 လောက်ကနေ Android 81 လောက်ထိ Mi account log จอนี้ ADB ပိုင်း best นี้ကိုပြပြခြင်းနဲ့အဲ့ဒါဆိုတော့အခုကျွန်တော်ကြော်မဲ့အလုံးလေးက Android ဘလောက်လဲဆိုတော့ကျွန်တော်တို့အရင်ဆုံးမသိဘူးဆိုတော့ကျွန်တော် recovery ကနေ model ရဲ့ Android version ရဲ့အရင်စစ်ပြီးသွားရင်ကျွန်တော်ဒီအလုံးလေးကို video ခေါင်းစဉ်အတိုင်းပဲ ADB ပိုင်း best နီးနဲ့ Mi account log ကြော်ပြမှာဖြစ်ပါတယ် အဲ့ဆိုကျွန်တော်တို့အရင်ဆုံးလိုအပ်တာက Haisu ဆိုတဲ့ driver လေးတွင်းထားဖို့လိုတယ် make sure လို့မတွင်းရသေးဘူးဆိုရင်တော့ဒီ Haisu ဆိုတဲ့ driver လေးကျွန်တော် link ပေးထားမယ်ပေါ့နော် အဲ့ကောင်လေးကို 2 ချက်နှိပ်ပြီးတော့အရင်ဆုံးတွင်းပေးပါ okay เนาะ driver တွင်းပြီးတော့လို့အမှန်ချစ်ပြဝိုင်းတော့ကျွန်တော်တို့ပိတ်လိုက်လို့ရပြီဒါ driver လေးပေါ့เนาะ phone နဲ့ computer နဲ့ချိတ်ဆက်မှုမှာ driver မတိဖြစ်နေမှာဆိုလို့ဒီ Haisu ဆိုတဲ့ driver လေးကိုတွင်းလိုက်ရင်တော့ ADB driver ပါတဲ့အတွက်အဆင်ပြေပါတယ် အဲ့ဒါဆိုတော့အခုကျွန်တော်တို့ process လုပ်မလဲဆိုရင် phone ကို recovery မှုဝင်ပြီးတော့မှ info checker နဲ့ပေါ့เนาะကျွန်တော်တို့ information check လုပ်ကြည့်ရအောင် အဲ့ဒါဆိုတော့အခုကျွန်တော် phone ကို volume app power နဲ့ recovery မှုဝင်မယ် လော့ချ်အနေထားမှာပေါ့နော် volume app power ကင်ထားလိုက်ရင် recovery mode ကိုရောက်နိုင်ပါတယ် logo လေးပေါ်ရင်တော့လက်လော့လိုက်လို့ရပါပြီ ဒါဆိုရင် phone ဟာ recovery mode ကိုရောက်သွားတယ် Mi recovery 3.0 okay เนาะ ဒီလိုမျိုး recovery mode ရောက်ပြီဆိုရင်ကျွန်တော်တို့ဒီအောက်ဆုံးချောင်းလေးပေါ့နော် side load mode ကိုဝင်ဖို့အောက်ဆုံးချောင်းလေးတစ်ချက်ရွှေ့ပြီးတော့ဝင်ပေးရပါမယ် အောက်ဆုံးကို volume key နဲ့ဆင်းပြီးတော့အောက်ဆုံးရောက်သွားပြီဆိုရင် power clock လေးနှိပ်ပြီးတော့ကျွန်တော်တို့ဒါ silent mode ဝင်လိုက်ပါ silent mode ရောက်သွားတဲ့အချိန်မှာဒီလိုမျိုးအဖြူ screen လေးနဲ့ပေါ့နော်ကြိုးထိုးလိုက်တဲ့ပုံပေါ်သွားပြီဆိုရင်တော့ဒါ silent mode ကိုရောက်ပါပြီ silent mode ရောက်ပြီဆိုရင်ကျွန်တော်တို့ information စစ်ဖို့ပေါ့နော် mi info checker ဆိုတဲ့ bat file လေးကိုဖွင့်မယ်ပြီးတော့မှ check.bat ဆိုတဲ့ကောင်လေးကို နှိပ်ပြီးဖွင့်လိုက်မယ် ဖွင့်ပြီးသွားရင်ဘယ်မှုကနေစစ်လို့ရလဲဆိုတော့ move 2 မျိုးပေါ့နော် ADB silent mode ရဲ့ Facebook mode ရဲ့အခုကျွန်တော်တို့က phone ကို silent mode နဲ့ထိုးထားတဲ့အတွက်ဒါ number 1 ပေါ့နော် type 1 ဆိုတဲ့ number 1 mode နဲ့ကျွန်တော်တို့စစ်ပါမယ် အဲ့ဒါကြောင့်ဒီ အမဲကွက်ထမ်းမှာ number 1 clock ကိုနှိပ်ပြီးတော့ enter ခောက်ပေးပါ ဒါဆိုရင်လက်ရှိ phone ရဲ့ information တွေထွက်လာတယ်ပေါ့နော် လက်ရှိဒီ phone ဒီ MIUI version အနေနဲ့က version 9 ကိုတင်ထားတယ် region ကတော့ China ပေါ့နော် China ဖြစ်တယ် သူ့ရဲ့ phone နာမည်ပေါ့နော် သူ့ရဲ့ product နာမည်က Santoni ဖြစ်တယ် အဲ့ဆို Santoni ဆိုတာဘာအလုံးလဲကျွန်တော်တို့သိချင်တယ်ဆိုရင်ကျွန်တော် website တစ်ခုနဲ့ မိတ် ဆက်ပေးမယ် အဲ့ဒီ website ကတော့ Xiaomi firmware တွေတွား down တဲ့ website ပေါ့နော် mifin.net လို့ခေါ်တယ် ဒီ mifin.net ကို မိတ်ဆွေတို့တွားလိုက်ပြီးရင်ဒီ enter device name ပေါ့နော် ဒီ device name မှာ ကိုရှာခြင်းနဲ့အလုံးကို paste ချလိုက်တာနဲ့ Santoni Redmi 4H ဆိုပြီးတော့လာပြတယ် သို့မဟုတ်အောက်နှန်းလေးမှာပေါ့နော် ဒီအောက်နှန်းဒီ search model မှာကျွန်တော်တို့ paste ချမယ်ဆိုရင်လည်းဒီ phone ရဲ့ information ဘာ model ဆိုတာလာပြမှာဖြစ်ပါတယ် အဲ့ဒါဆိုရင်ဒီလုံးဒီ Santoni Redmi 4H ဖြစ်ပါတယ် အဲ့ဆိုကျွန်တော်တို့ဒီ website ဆိုရင်ဒါ Xiaomi firmware တွေ down တာတို့ TWRP တွေ down တာတို့ကျွန်တော်တို့သုံးခဲ့တဲ့ global firmware တွေပါ down ခြင်း အဲ့လိုမျိုးပဲကျွန်တော်တို့ Xiaomi ရဲ့ product name လေးတိခဲ့ရင်လည်းဒီ website မှာလာထည့်ပြီးတော့ကြည့်လို့ရတယ် အဲ့ဆို Xiaomi phone 9 phone 9 မှာသူ့နာမည်လေးတွေပါတယ်ပေါ့နော် ဒါ Mi 11 Protein Star ဒါ Mi 10 Lite ဆိုရင် Monet အဲ့လိုမျိုးပေါ့နော် phone 9 phone 9 ရဲ့အောက်မှာသူ့နာမည်လေးတွေကိုကြည့်ပါတယ် အဲ့ဒါဆိုကျွန်တော်တို့ကနာမည်တူတယ်ဆိုရင်လှုပ်ဆောင်ချက်တူတယ်လို့သတ်မှတ်ပြီးတော့ firmware တူတယ်လို့ကျွန်တော်တို့ယူဆလို့ရပါတယ် ဟုတ်ပြီเนาะ အဲ့ဒါဆိုရင်ကျွန်တော်တို့အခုလုံးမဲ့ phone ရဲ့ model ပေါ့နော် phone ရဲ့ model number နာမည်ကိုတည်သွားပြီ Santoni ဆိုတာဖြစ်တဲ့အကြောင်းပေါ့နော် အဲ့ဒါဆိုရင်ကျွန်တော်တို့အဲ့လိုမျိုးတည်ပြီဆိုတာနဲ့အခုကျွန်တော် link ပေးထားတယ်ဒီ purchase collection purchase collection ဆိုတဲ့အထဲမှာ make sure တို့ phone ရဲ့ list ပါလာကြည့်လိုက်ပါတယ်ဆိုရင် make sure တို့ဒီ Android 8.1 နီးပေါ့နော် ADB ပိုင်း patch နီးကိုသုံးလို့ရတယ် အဲ့ဒီ 8.1 Amazon ดับป่าเลยบ่เนาะ Santoni S A N T O N I Santoni Santoni แล้วป่าแค่เลยและชิมิมิเย่โฟนก็เลย Android version ก็ 6.1 ก็นี่บ่เนาะ 8.1 อาทิตย์ขึ้นนี่เลยสุดแต่ทีนี้เลยตรงบีรอมี account by best เล่าลูกชาวบีเราสิ่งคุณจะนอนเล่าแม่โฟนเย่ version ก็ Android 7.1.2 บ่เนาะ8.1 ที่กันนี่ 6.1 ที่ပြောထားတဲ့အတွက်အခုဒီအလုံးဆိုရင်ဒါ ADB by best နီးကိုတုံးပြီးတော့မိ account လောကြော်လို့ရပြီဖြစ်ပါတယ်အဲ့ဒါဆိုတော့အခုဒီ phone normal move ပြန်ရအောင်ပေါ့နော်ကျွန်တော်တို့ number 4ပေါ့နော် number 4 normal move ဆိုတဲ့ကောင်လေးကိုကျွန်တော်တို့ number 4ကိုရိုက်ပြီးတော့ကျွန်တော်တို့ enter ခေါက်လိုက်မယ်ဆိုရင် phone ဒီပိတ်ပြီးတော့ normal move ကိုပြန်ရောက်သွားမှာဖြစ်ပါတယ်ตอนนั้นมูอดัยแฟนเว็บเปลี่ยนตลาดมาผิดไปเลยโอเคเนาะจากนี้คู่อันนี้ท่าที่ดาวฟองว่ามีกล้องล็อกจานี่เด้มีกล้องล็อกจานี่เราจะนอนที่ ADB by best นี้เนี่ยมาพีกันวะเนาะเปลี่ยนจริงนะไม่ใช่หรอกฟองซิมแค่เลยที่จะสิทธิ์เนี่ยActivate ဆိုတဲ့ခလုတ်လေးကိုနှိပ်ကြည့်လိုက်ရင်ဒီမှာဖုန်းနံပါတ်တစ်ချက်လာပြပေးတယ်။အပေါင်း66သို့မဟုတ်အပေါင်း95ပေါ့နော်မြန်မာဖုန်းဆိုရင်အပေါင်း95 39ဘလောက်ဘလောက်ပြီးရင်နောက်ဆုံးစုံတဲ့ကဏ္ဍလေးပေါ့နော်content နဲ့စုံတဲ့ကဏ္ဍလေးအဲ့လိုမျိုးပေါ့နော်ကိုယ်စီမှာအဲ့ဒီ SIM cap ရှိသေးတယ်ဆိုရင်မိတ်ဆွေတို့ဒီဖုန်း SIM cap ရှိတဲ့အချိန်မှာဒါ account recovery password ပြန်ယူနည်းလည်းရှိတယ်TDA SIM SIM လို့ရှာကြည့်လိုက်ရင်တစ်ချက်တွေ့နိုင်တယ်ပေါ့နော်ဒီကောင်လေးပေါ့နော်မိ account password ပြန်ယူနီး SIM card နီးပေါ့နော်ဒီဗီဒီယိုလေးကိုမိတ်ဆွေတို့ကြည့်ပြီးတော့ဒါမိ account လောက်ကြာနေတယ်ဆိုရင် SIM card ရှိသေးရင်ပြန်ယူလို့ရတယ်အကယ်၍ SIM card မရှိဘူး email လည်းမရှိဘူးဆိုရင်လောက်မကြသေးတဲ့အနေထားမှာဒါဝက်တောက်စင်ဒီနီးလေးနဲ့ပြန်ယူလို့ရတယ်နော်ဒီဗီဒီယိုနှစ်ပုတ်တစ်ချက်ကြည့်လိုက်ပေါ့အဲ့လိုမျိုးဒီဗီဒီယိုနှစ်ပုတ်အတိုင်းအစင်မပြေတော့ဘူးဆိုရင်တော့ကျွန်တော်တို့ဒါ ADB by best နီးကိုတုံးလို့ရတယ်ဒါပေမဲ့ ADB by best နီးက Android 8.1 ထိပဲရတယ်ဆိုတော့အနှိမ့်အလုံးကြီးပဲရတယ်ဒါခုမြင့်သွားတဲ့အလုံးကြီး Android 9 လို့ 10 လို့11ဆိုရင်တော့တခြားနီးတွေတုံးရမှာကျွန်တော်ထောင်ထားတဲ့ Mi Account Lock Solution Group ဆိုတဲ့ group လေးတော့ရှိတယ်အဲ့ဒီ group ထဲမှာအဲ့လိုမျိုးကြော်နီးတွေ No Need VPN Firmware နီးတွေကျွန်တော်တင်ပေးထားတယ်ပေါ့နော်ဒီနီးလေးကတော့ကျွန်တော် free တင်ပေးလိုက်တယ်အနှိမ့်အလုံးလေးတွေမိတ်ဆွေတို့ Mi Account Lock ကြော်တဲ့နေရာမှာအဆင်ပြေအောင်ကျွန်တော် free video လေး theory concept လေးတည်စီခြင်းလို့ပေါ့နော်ဒီ video လေးကိုကျွန်တော်တင်ပေးလိုက်ခြင်းဖြစ်ပါတယ်ကျွန်တော်လုံးမဲ့အလုံးကကြတော့ Android 8.1Android 7.1.2 ဖြစ်တဲ့အတွက် ADB by best နီးနဲ့ရတယ်ဆိုတော့ကျွန်တော် ADB by best နီးကိုတုံးပြီးတော့မိ account လော့ကြော်ခြင်းကိုဆက်ပြီးတော့ကြည့်လိုက်ရအောင်အဲ့တော့ဆိုတော့ဒီလော့ကြော်နီးလေးမပြောခင်ပေါ့နော်ကျွန်တော်တို့ Android phone တစ်လုံး Qualcomm phone တစ်လုံးရဲ့ partition face ပုံလေးတစ်ချက်ကြည့်ရအောင်အဲ့တော့ကျွန်တော်တို့ phone တစ်လုံးပေါ့နော် firmware တက်ဖို့ boot ကနေ operating system ဖြစ်တဲ့ system ရဲ့ vendor ရဲ့ကိုကြည့်ပြီးတော့operating system တက်လာတယ်ဒါကတော့ Android phone တစ်လုံးရဲ့ firmware တက်လာတဲ့ design လေးပေါ့နော်အဲ့ဒီနေရာမှာ Mi account နေသွားသိမ်းတဲ့အခန်းလေးရှိတယ် Mi account နေကြတော့သူက password ဆိုတဲ့အခန်းထဲမှာသွားသိမ်းတယ် Android phone တစ်လုံးဒီသူ့အခန်းနဲ့သူအလုံးလုံးကြတယ်ပေါ့နော်ခုနပြောလို့ boot ကနေ system ဆိုတဲ့အခန်းကိုလမ်းခေါ်တယ်ပြီးရင်ကျွန်တော်တို့ reset တွေ charge ချင်တာတို့ update တွေတင်ချင်တာတို့ဆိုရင် recovery ဆိုတဲ့ partition က boot တက်လာပြီးတော့အလုံးလုံးတယ်အဲ့လိုမျိုးပေါ့နော်သူအခန်းထဲသူအလုံးလုံးနေတဲ့အချိန်မှာကျွန်တော်တို့ password ဆိုတဲ့အခန်းထဲမှာ Mi account သိမ်းထားတာသွားတီးတဲ့အတွက်ကျွန်တော်တို့ခုနပြောတဲ့ file လေးပေါ့နော် password collection unlock first အဲ့ဒီ file လေးထဲမှာပါတဲ့ file လေးတွေက password file လေးတွေဖြစ်တယ်ဒီကောင်ကြောင့် password unlock file လေးတွေအဲ့တော့ကျွန်တော်တို့ဒီ password unlock file လေးတွေဒါ phone ထဲကို flash တင်နိုင်ပြီပေါ့နော်ဒီအခန်းနေထဲမှာလဲထဲနိုင်ပြီဆိုရင် Mi account lock ရှိတဲ့ passes အခန်းထဲကို Mi account lock မရှိတဲ့ passes image ကြီးရိုက်ထည့်လိုက်မယ်ဆိုရင်ဒါ Mi account lock ကပြုတ်သွားမှာဖြစ်ပါတယ်အဲဆိုဒီ passes ကိုဘယ် move ကနေထည့်လို့ရလဲဆိုရင် Qualcomm ဆိုရင်9008 move ကနေထည့်လို့ရမယ် MTK ဆိုရင်တော့ကျွန်တော်တို့ passes ကိုမထည့်တော့ဘူး format ရိုက်ရမယ်ဒီ MTK preloader move ကနေ format ရိုက်ရမယ်ပေါ့နော်ဟုတ်ပြီအဲဆိုကျွန်တော်တို့ Mi account lock ပြုတ်သွားအောင် Santoni အတွက်တီးတန့်ထုတ်ထားတဲ့ passes ကိုကျွန်တော်တို့ဒါ Mi Flash ကနေတင်မယ်အဲဆို Mi Flash ကကျွန်တော်တို့ဒီမှာ มี flash 2021 ကိုသုံးလိုက်မယ်ပေါ့နော်နည်းနည်းဘာရှင်းမြင်းနဲ့កောင်းအဲ့ဆို mi flash 2021ကိုကျွန်တော်တို့ဖိန်ကြည့်လိုက်မယ်ဆိုရင်ဒီလိုမျိုးပေါ်လာမယ်ဟုတ်ပြီအဲ့ဒါဆိုတော့ကျွန်တော်ဖုန်းကို port ချိတ်ထားတင်တယ်ပေါ့နော်အဲ့ဆိုကွယ်ကွန်အလုံးဆိုရင်တော့ကျွန်တော်တို့ port အနေနဲ့က9008မူကွယ်ကွန် 2D လောက်တာ9008ပေါ့နော်ကျွန်တော်တို့မြန်မာလို့ဆိုအလွယ်ခေါ်တယ်9008 9338မလို့9008မူလို့အလွယ်ခေါ်တယ်အကောင့် 9008 GD လောက်တာမှုကိုချိန်ပေးရမယ်။အဲဆိုတော့မီအကောင့်လော့ချနေတဲ့ဖုန်းအများစုကတော့9008ဝင်ချင်တယ်ဆိုရင်ကျွန်တော်တို့စာကနာကိုသုံးပြီးတော့ testpoint ထောက်ဝင်ရမှာဖြစ်ပါတယ်။အဲဆိုဒီလိုမျိုးကျွန်တော်တို့စာကနာပဲဖြစ်ဖြစ်ဒီလျှက်စစ်စီးအောင်ပေါ့နော်။ wire ကြိုးပဲဖြစ်ဖြစ်တစ်ခုခုကျွန်တော်တို့ရှိထားပြီဆိုရင် testpoint ထောက်လို့ရပါပြီ။အဲဆိုတော့ testpoint ကဖုန်းတိုင်းကနေရာချင်းမတူတဲ့အတွက်ကျွန်တော်တို့ Google search ကနေရှာရပါမယ်။ခုကျွန်တော်လုံးမဲ့အလုံးက Redmi 4H ဖြစ်တဲ့အတွက် Redmi 4H Santoni အတွက် testpoint ကကျွန်တော်တို့ Google search bar ကနေပဲပေါ့နော် Redmi 4H TSD BOINT testpoint เนาะဒီလိုမျိုးရှာလိုက်မယ်အဲဒါဆိုရင်တော့ဂျာကနာလေးနဲ့ထောက်ပြထားတဲ့ပုံလေးတွေပါလာမယ်အဲ့မှာတစ်ချက်ကြည့်မယ်ဆိုရင်ဒီကင်မရာလေးရဲ့အောက်က2 point เนาะသူထောက်ပြထားတယ်ဒီမှာဆိုရင်ဒီပုံမှာဆိုရင်မထောက်ပြထားပဲနဲ့ဒါစာအနီလေးလှုပ်ပေးထားဆိုပို့ပြီးရှင်းတယ်ပေါ့နော် save တစ်ချက်ယူလိုက်မယ်အားဆိုတော့ဒီ2 point လေးကိုသူပြောထားတယ် battery ဖြုတ်ဖို့သူပြောတယ်နော် battery လေးဖြုတ်ပြီးတော့ထောက်မယ်ထောက်ပြီးရင်ကျွန်တော်တို့ကြိုးထိုးပေးမယ်အားဆိုတော့အခုကျွန်တော်တို့ရဲ့ဖုန်းကိုတစ်ချက်ကြည့်မယ်နော်အဲ့ဒါဆိုဒီဖုန်းက set တွေပါတယ်ဖုန်းမခွာရသေးဘူးဆိုရင်တော့တစ်ချက်ခွာထားပေးဖို့လိုတယ်ဘာလို့လဲဆိုတော့ကျွန်တော်တို့ test point ထောက်ပြီးတော့9008ကိုဝင်မှာမို့လို့ဖြစ်ပါတယ်အဲ့လိုမျိုး9008ကိုဝင်လိုက်မှကျွန်တော်တို့ခုနက persist ဆိုတဲ့ partition ကို flash လုပ်လို့ရမယ်အကယ်၍ mic တို့ဖုန်းက unlock ဖြစ်တယ်ဆိုရင်တော့ TWRP တို့ဘာတို့ကနေ persist flash ထည့်လို့ရတယ်ပေါ့နော်အခုဒီဖုန်းကိုဘလို့တာ lock အနေထားနဲ့ပဲသဘောထားလိုက်ရင်ဒါ9008ကနေပဲ persist ထည့်လို့ရမှာဖြစ်ပါတယ်အဲ့တော့အခုကျွန်တော်တို့ဒီဖုန်းကိုကျွန်တော် set ဖွင့်ထားတယ် set ဖွင့်ပြီးရင်ဒီ point လေး2 point ကျွန်တော်တွေ့တယ်ပေါ့နော်ဒီ point လေး2 point ကိုကျွန်တော်တို့ဇကနာနဲ့ထောက်ပြီးတော့ကွန်ပျူတာမှာကြိုးချိတ်ရမှာဖြစ်ပါတယ်အဲ့ဆိုအရင်ဆုံးဒီ battery ငုတ်လေးပေါ့နော်ဒီ battery ငုတ်လေးကိုအရင်ဆုံးဖြုတ်လိုက်မယ် battery ငုတ်လေးကိုဖြုတ်လိုက်ပါတခြားငုတ်တွေတော့ဖြုတ်စရာမလိုဘူး battery ငုတ်ကိုဖြုတ်မယ်battery ငေါ့ကိုဖြုတ်ပြီးသွားရင်ကျွန်တော်တို့စာကနာနဲ့ပေါ့နော်အဲ့ point လေးကိုကျွန်တော်တို့ထောက်ပေးမယ်အဲ့ point လေးကိုထောက်ထားပြီးရင်ကျွန်တော်တို့ကွန်ပျူတာနဲ့ဖုန်းနဲ့ကြိုး join လိုက်ပေါ့နော်အဲ့လိုမျိုး join လိုက်တဲ့အနေထားမှာ9008 driver တက်လာမှာဖြစ်ပါတယ်ကျွန်တော်ကတော့ဘယ်လိုလုပ်လဲဆိုတော့ဖုန်းကိုအရင်ဆုံးကြိုးထိုးထားလိုက်တယ်ပြီးစကနာထောက်ပြီးတော့မှကွန်ပျူတာမှာကြိုးထိုးမယ်နော်နော်ဒီလိုမျိုးထောက်ထားပြီးပြီဆိုရင်ကွန်ပျူတာမှာကြိုးထိုးလိုက်တော့နော်အတန်လေးမြည်တာနဲ့ဒါလှော့လိုက်လို့ရပြီเนาะအတန်လေးမြည်တာနဲ့စကနာကိုလှော့လိုက်လို့ရပြီအဲဒါဆိုရင်ကျွန်တော်တို့ဘာ driver တက်လဲဆိုတာကို device manager အနေရှာကြည့်လို့ရမယ် DEVIC device manager ဒီ search bar ကနေပဲပေါ့เนาะ device manager လို့ချက်ရှာကြည့်လိုက်ပါအဲဒါ port တစ်ချက်တက်နေမယ် port နေရာမှာတက်နေတဲ့ driver ဒီ Qualcomm Access USB Judy လောက်တာ9008ဆိုတဲ့ဒါ9008 driver လေးပဲဖြစ်ပါတယ်ဒီ driver တက်နေပြီဆိုရင်ကျွန်တော်တို့ Mi Flash ကိုအသုံးပြုပြီးတော့ခုနကတော့ဒါ process file လေးကိုလှမ်းပြီးတော့ flash ထည့်လို့ရပြီဖြစ်ပါတယ်အဲဆိုတော့ကျွန်တော်တို့အရင်ဆုံးလုံးမဲ့ phone အတွက်ပေါ့နော် process collection နဲ့က model 2 file လေးကိုကျွန်တော်တို့ယူမယ်အဲ့တော့အခုကျွန်တော်စန်တိုနီကိုလောက်มาဖြစ်တဲ့အတွက်စန်တိုနီကိုရွေးပြီးတော့ဒီဘေးเนาะဘေးနားလေးကိုတစ်ချက်နှိပ်လိုက်ရင်ဒီမှာသူ့ရဲ့ link လမ်းကြောင်းလေးထွက်လာမယ် folder လမ်းကြောင်းအဲ့လမ်းကြောင်းလေးကို copy ကူးပါ copy ပြီးသွားရင်ကျွန်တော်တို့ mi flash 2021ပေါ့နော်မဖွင့်ရသေးဘူးဆိုရင်တော့ဖွင့်လိုက်ပါဖွင့်ပြီးသွားရင်ဒီလမ်းကြောင်းလေးကိုဖြတ်လိုက်ပါနော်လက်ရှိလမ်းကြောင်းလေးရှိနေဖြတ်လိုက်ဖြတ်ပြီးတော့တစ်ချက် paste ချလိုက်ပါဒီလိုမျိုး paste ချလိုက်အဲ့မှာကျွန်တော်ပြောချင်တာ G driver ပေါ့နော် G driver မတက်ဖ နဲ့ 3G တုံးလေးပဲ driver တက်နေခဲ့တယ်ပေါ့နော်အာသားမှာပဲဖြစ်ဖြစ် port မှာပဲဖြစ်ဖြစ် Qualcomm driver မတက်ဖ နဲ့ QHS ဆိုပြီး 3G တုံး driver လေးတက်နေခဲ့ရင်ဒါ 908 driver မမိသေးဘူးမရှိသေးဘူးဆိုတဲ့သဘောပါအဲ့အကြောင်းဒီ driver ကိုတစ်ချက်နှိပ်ပြီးတော့ install ဆိုတဲ့ခလုတ်လေးကိုတစ်ချက်နှိပ်ပေးဖို့လိုပါတယ်ဒီ install ဆိုတဲ့ခလုတ်လေးနှိပ်ပြီးသွားရင်တော့အဆင်ပြေပါပြီtestpoint ပြန်ထောက်ပါနော်ခုနဇာကနာနဲ့ထောက်တာကို testpoint ထောက်တယ်လို့ခေါ်တယ် testpoint ပြန်ထောက်ပြီးတော့ဒါပြန်ပြီးတော့ refresh တစ်ချက်ခတ်ကြည့်လိုက်ပါ refresh ခတ်လိုက်လို့ဒီမို corner ပေါ့နော်အဲ့လိုမျိုးလေးပေါ်နေအဆင်ပြေပါပြီဒါအောက်ကဟာတော့ကျွန်တော်နောက်ထပ်ဖုန်းတစ်လုံးချိန်ထားတာပါဒါ internet 1000 ချိန်ထားလို့တစ်လုံးပေါ်နေတာအဓိကဒီ com number ကိုကြည့်ရမှာပါ com number ဒီမှာတက်နေတဲ့ com number ပေါ့နော်ဒီမှာလဲ corner လို့ပြနေတယ်2မှာလဲ comport number 9လို့လာပြနေဒါ2နဲ့ port နဲ့ချိတ်ဆက်နေပြီဖြစ်ပါတယ်အဲ့ဒါဆိုတော့ဒီလိုမျိုး flash ဖို့လမ်းကြောင်းလဲထည့်ပြီးပြီပေါ့နော် passes လမ်းကြောင်းလဲထည့်ပြီးပြီလိုမျိုး flash ဖို့ passes လမ်းကြောင်းလေးကို copy ကူးပြီးတော့ဒီမှာ paste ချပြီးထည့်ပြီးပြီ comport 9လဲဒီမှာ reflect ခတ်လိုက်လို့တက်နေပြီပေါ့နော်comport 9လေးလဲ refresh ခက်လိုက်လို့တက်နေပြီဆိုရင်တော့ကျွန်တော်တို့ flash နှိပ်ပြီးတော့ဖုန်းကိုစပြီးတော့တင်ခိုင်းလို့ရပါပြီဒါကတော့ passive တစ်ခုတည်းတင်တာတင်ရုံနဲ့မဟုတ်ဘူးပေါ့နော် passive တစ်ခုတည်းတင်ရုံနဲ့မဟုတ်ဘူး firmware တင်ချင်လဲ firmware ကို select နှိပ်ပြီးတော့ရွေးလိုက်လို့ရပါတယ်အဲ့လိုမျိုး firmware ကို select နှိပ်ပြီးရွေးလို့ရတယ် select မနှိပ်ချင်ဘူးဆိုရင်ခုနကျွန်တော်ပြောလို့လမ်းကြောင်းလေးကို paste ချလိုက်လို့ရပါတယ်ပြီးရင်ကျွန်တော်တို့စတင်ခိုင်းတော့မယ်ဆိုရင်တော့flash ပေါ့နော် flash ကိုစပြီးတော့နှိပ်ပြီးတော့တင်ခိုင်းလို့ရပါပြီဒါဆိုရင်စပြီးတော့တင်နေပြီဖြစ်ပါတယ်flash တန်ပြသွားမယ်ပေါ့နော်ဒီအောက်ကဟာလေးကတော့ error ပြတာဘာမှမဖြစ်ဘူးတခြားအလုံးမလို့တော့မတင်နိုင်လို့အဲ့ဒါပြသွားတာအဓိကကျွန်တော်တို့ဒီ comport 9ကိုအဓိကကြည့်ရမှာပေါ့နော်ဒါကျွန်တော်ကွန်ပျူတာမှာသာ comport 9ဖြစ်နေတာတခြားကွန်ပျူတာမှာဆို comport 16တို့15တို့အဲ့လိုမျိုးအမျိုးမျိုးဖြစ်နေနိုင်တယ်အဲ့တော့ဒီ comport 4ကဒါ flash down ဆိုပြီးပြသွားရင်တော့ passive တွင်တာအောင်မြင်သွားပါပြီအဲ့တော့ passive တွင်တာဘာလို့ချက်ချင်းပေါ့နော်10 second လောက်နဲ့ flash down ပြလဲဆိုတော့ passive file လေးကတိတိလေးဖြစ်တဲ့အတွက်ချက်ချင်းတန်းပြီးသွားတယ်အကယ်၍ measure တို့ဒီ firmware file ပေါ့နော် ဒီ file လုံးရွေးပြီးတင်လိုက်မယ်ဆိုရင်တော့ဒီကောင်ဟိုပါ9မိနစ်ကနေ10မိနစ်လောက်ထိကြာနိုင်ပါတယ်အဲ့ဒါဆိုတော့အခုကျွန်တော်တို့ passive တွင်ပြီးပြီဆိုတော့ phone ကိုကြိုးဖြုတ်ပြီးကျွန်တော်တို့ battery ပြန်တက်မယ်ပေါ်ပြန်ဖွင့်ကြည့်အောင်နော်ဒါဆိုရင်ကျွန်တော်ဖုန်းကိုဒါ power ပြန်ဖွင့်လိုက်တယ် power ပြန်ဖွင့်လိုက်တဲ့အနေအထားမှာ mi account လောက်ပြုတ်သွားပြီလားမပြုတ်သေးဘူးလားကျွန်တော်တို့တစ်ချက်ကြည့်ပါမယ်ဒါဆိုရင်ဒါဖုန်း power ပြန်တက်လာပြီဖုန်း power ပြန်တက်လာတဲ့အနေအထားမှာကျွန်တော် lock screen လေးကိုတစ်ချက်ဖွင့်ကြည့်လိုက်မယ်ဆိုရင်ခုနလိုမျိုး mi account လောက်ကြီးရှိနေလားဆိုတော့မရှိနေတော့ပါဘူးဒါဆိုရင်ဒါကျွန်တော်တို့ Qualcomm နေမှာ Passive ဆိုတဲ့ partition နဲ့မှာ Mi account lot တွေတင်ထားတယ်ဆိုတော့ကျွန်တော်တို့တည်သွားပြီ Mi account မရှိတဲ့ image file လေးနဲ့လဲထည့်လိုက်တယ်ပေါ့နော်သူ model number အလိုက်ထွက်တဲ့ image file လေးနဲ့ကျွန်တော်တို့လဲထည့်လိုက်တဲ့အချိန်မှာဒါ Mi account lot မရှိတဲ့ Passive partition ဝင်သွားတဲ့အတွက် Mi account lot ပြုတ်သွားပါတယ်အဲဆိုတော့ကျွန်တော်တို့ Wi-Fi လေးစမ်းချိန်ကြည့်ရအောင်နော် Mi account ဒါခုကျွန်တော် Wi-Fi လေးတစ်ချက်ပြင်ပြီးတော့ on လိုက်တယ်ပြင်ကျွန်တော်ဒီ setting တွေပဲရှောက်သွားကြည့်မဲ့အချိန်မှာတင်ဖုန်းက mi account log ပြန်ကျသွားတယ်အဲဆို passive file တွင်လိုက်တယ် mi account log တော့ပြုတ်တယ်ဒါပေမဲ့သူကဆက်ရက်ဒီ hardware id တို့ IMEI တို့သူက server မှာမှတ်ထားတဲ့အတွက် internet ချိတ်လိုက်တာနဲ့ mi account log ရှိတဲ့အလုံးဒီ มีอีกองล้อเปลี่ยนจ่าต่อไปเลยแล้วภาษาที่ไหนมีอีกองล้อเปลี่ยวไหมอินเทอร์เน็ตใช้มีอีกองล้อเปลี่ยนจ่าต่อไปไหมแต่ไม่สุดเราจะพูดถึงเรื่องชีวิตที่มันจอเรนี่อามาวันนั้นมีอีกองล้อจอเรนี่อามาตอนเกิดในแบบพิเศษที่มันภาษาฟังตัวไหนรูปแบบพิเศษแต่มีอีกองล้อเราเปลี่ยวต่อไหมเปลี่ยวต่อไปนอกไปอินเทอร์เน็ตเปลี่ยนใช้มีอีกองล้อเปลี่ยนจ่าเลยสุราตัวซาบาวจีบีร้อเปลี่ยนบีร้อชาไลดาพิบาร์เลยตัวตัวhardware ID ตัวมาเขา IMEI นิ้วจีบแล้วชาไล่เด้อาจจะจนเราอินเทอร์เน็ตใช้มีกล้องลบเปลี่ยนมาจากเอาลบผู้ตรวจกับที่ Android 8วันเย่ Android 6ก็นี่สาวบีรอบเนาะ Android 8วันที่ก็ที่ที่ Find Device Off ส่วนที่ ADB ไปเปิดนี่เลยต้องไล่ลุยเลยอาจจะจนเรา Android 9 โน้ต 10 โน้ต 11 โน้ตส่วนนั้นชาหนีเดียวตัวนั้นมาวันนั้นโดรนี่เราตัวมันพูดได้อันเราเพียงไม่ต้องใช้แอปตัวนั้นจนเรากรุ๊ปได้มาสิเลยไอ้นี่เลยเราสัตว์ตัวนั้นไหมคือทีนี้จนเราไปอะไรวิดีโอเราอันไหนบ้างเนาะ Android 6 เราก็นี่ 8.1 ที่เราเสียงบีเลย Find Device ส่วนที่สนิทจีสิเลยตัวอินเทอร์เน็ตใช้ได้ใน Find Device ส่วน APK อันนี้ลบอย่างเจ้าเล่านี่ละอาจจะไอ้ลบอย่างเจ้าเล่าเนี่ยการอยู่แต่จะทิ้งไปไหนคุณลุงมา Wi-Fi นี่บริใช้ไล่เลยบ่เนาะลบอย่างมันเจ้าเราอาจจะคุณจะนอนพักเปลี่ยนเล่าย่ามันเลยสุดยิ่งที่ก้าวภาษาเปลี่ยนตัวเองมาใช่ไหมภาษาเปลี่ยนตัวเองบีเราโฟนเปลี่ยนตลาดใน Wi-Fi มีไปไล่ไหมมีไปประมาณ ADB แต่จะทิ้งอาจจะจะนอนคุณที่ก้าว testpoint นี่จะเปลี่ยนเท่าไหร่ไหมtestpoint เท่าไหม process เปลี่ยนตัวไหม process ตัวมีตัวนี้แต่ file ไว้เทในกล่องในเทไล่ไหมเพราะว่าอินเทอร์เน็ตเปลี่ยนฟังจีเอาอาจจะเรามี flash ก็เปลี่ยนฟังไล่ไหมที่มี flash เลยมองอย่างนี้บ้างเนาะ EAC เลยฟังไหมแต่หลังจากว่าตะขาอยู่ท่าพี่เด็กก็ถ้าอยู่จะไม่รู้ file ตัวนี้ปอนในบีตาอาจจะ phone จะเรากูเราเฉลี่ยแบบจะเฉลี่ยไหมแบตเตอรี่เงาเพียวไล่เด้พี่เรามาจนเราเท่าพี่เราจูทูแม่บ่เนาะแต่มีได้สิ่งจนสกนาลไลเดนเช่นมาเกี่ยวกับ SSD กูเราเช็ดไดรฟ์ว่า10 MB เราจะนอนรู้แต่ reflect จะแค่จีไลน์ไม่ส่วนที่ก่อนไหนอันนี้เนี่ยบ้างเนาะที่ซอฟต์แวร์มาลับปอไหมก่อนไหนที่เอาก็กลางเลยอะเราแต่จะนอนอินเทอร์เน็ตใช้ทารุลับปอเนี่ยบ้างเนาะที่กลางเลยจะมีทารุใหญ่เขาบอกว่าก่อนไหนและใช้เส้นมีเนี่ยวิไฟและยูทาบีวิเราสิ่งจะนอน flash ก็เรากูเนี่ยเราสายเราเตียงขายไลดอมแต่สิ่ง flashing สูบเราสาบเราเต็มเลยบ่บีเป็น success ต้อง flash แต่เช่นเช่นเต็มไปต่อเลยสำหรับจนเราฟงกูแต่พอว่าเปลี่ยนฟังจีเอาถ้าสิ่งโฟม power เปลี่ยนตลาดในจนเราเล่นเมียเมียเนี่ยบ่เนาะ Wi-Fi เลยอยู่ที่จะไปไล่ไหม Wi-Fi เลยอยู่ที่ device สวยชาวีไปลุยยังไปไล่ device สวยชาลุไม่ยาวส่วนเลยที่ forget device เราไปไล่บ่เนาะเราหมดเราไล่เพราะว่าอินเทอร์เน็ตใช้ได้ในตัวเราเปลี่ยนจานีไหนเนี่ยที่อันนี้ทำมาพอเราเลยสำหรับ find device อยู่จนเราไม่ไปอะไรบ่เนาะแต่จนเรา Wi-Fi เลยอยู่แต่เล่นเมียเมียเนี่ยเว้ยโฟมเปลี่ยนตลาดเนี่ยที่อินเทอร์เน็ตเราว่ามันใช้ได้แค่บ่เนาะWi-Fi ตัวมันซิมแค่ส่วนเท่าท่าไรบ่ Wi-Fi ส่วนเล็กที่โน้ตที่บ้านส่วนใช้บริษัทเช่นไปปลายลุยจ่าเลยไอ้นี่ทำมาจนเราฟ้องว่าข้างหน้าลุยไปมีกล้องล้อเปลี่ยวตัวเลยเปลี่ยวตัวไปไหมจนเราอินเทอร์เน็ตคู่เปลี่ยนใช้จีไลน์มีกล้องล้อเปลี่ยนจ่าตัวไหมเขาบอกว่าส่วนจนเราบาร์เล่ไหมส่วน Find Device Off ซอฟต์แวร์อยู่ตัวไหมที่ Find Device Off ซอฟต์แวร์เลย Android 6ก็นี่8.1ที่จ่าเลยเอาตัวที่กล้องเลยจนเราฟ้องไหมเฟรมเรา off ส่วนใดที่เราเลี้ยวในไลน์อยู่ไหมแต่แม้ที่เขาว่า ADB connection อันนี้ถ้ามันในยามาสุดแล้วจ ကျွန်တော်တို့ဒီကောင်လေးကိုခဏပိတ်မယ်ပိတ်ပြီးတော့မှဖုန်းကိုကွန်ပျူတာနဲ့ဒီ ADB connection တစ်ချက်ချိန်ပေးမယ်ပေါ့နော်အဲ့လိုမျိုးချိန်လိုက်ချိန်ပြီးသွားရင်တော့ ADB connection ရအောင် device တစ်ချက်တော့ on ပေးရမယ်တော့ဒီ MIUI version ပေါ့နော် MIUI version ကိုခဏချက်လောက်ခောက်ပေးမယ်မ you are now a developer ပေါ့နော်အဲ့စာလေးပေါ်ပြီးဆိုရင်ကျွန်တော်တို့ additional setting နဲ့မှာ developer option ဆိုတဲ့ကောင်လေးကိုတွားပြီးတော့ဒီ USB debugging ပေါ့နော်ဒီကောင်လေးတစ်ချက် on ပေးလိုက်လို့ရပါပြီအဲ့လို on ပြီးတာ ਨੇ ဒါ always allow ဆိုတဲ့ကောင်လေးပေါ်လာမယ်အဲ့ဒါလေးကို okay နှိပ်ပေးလိုက်ပါအဲ့ဒါပြီးပြီဆိုရင်တော့မိတ်ဆွေတို့ဒီ find back off လုပ်ငန်းစဉ်လေးလုပ်လို့ရပြီဒီ find back off ပေါ့နော်ဒီ software လေးကိုကျွန်တော်တို့ဖွင့်မယ်ဖွင့်ပြီးသွားရင်ဒါ turn off ပေါ့နော် turn off ခဏလိုပဲတစ်ချက်နှိပ်လိုက်မယ်နှိပ်ပြီးသွားရင်ခဏဆောင်းလိုက်ပေါ့နော်ဖုန်းမှာ notification လေးတက်လာလိမ့်မယ်နောက်ဒီမှာ waiting for the backup နော် waiting for the backup ဆိုပြီးတက်လာမယ်အဲ့ဒါပြီးရင်ခဏပိတ်သွားမယ်ဖုန်းอ่ะเนาะပိတ်သွားမယ်ဖုန်းပိတ်ပြီးပြန်ပွင့်လာတဲ့အချိန်မှာဒါ find device ဆိုတဲ့ APK ကိုကျွန်တော်တို့ထိန်းလိုက်ပြီဘာနဲ့ထိန်းလိုက်လဲဆိုတော့ဒီ find device off ဆိုတဲ့ဒီ software နဲ့ကျွန်တော်တို့ထိန်းလိုက်တယ်အဲ့တော့ဖုန်းပြန်တက်လာတဲ့အနေအထားမှာကျွန်တော်တို့ internet ပြန်ချိန်ကြည့်မယ်ဆိုရင်Mi account lock မကြတော့ဘဲနဲ့ဒါအောင်မြင်မြင် ADB bypass နီးကိုတုံးပြီးတော့ Mi account lock ကြော်ချင်းအောင်မြင်ပြီဖြစ်ပါတယ်အဲ့ဒါဆိုကျွန်တော်တို့တစ်ချက်try ကြည့်ရအောင်ပေါ့နော်အဲဆိုဒီနီးလေးကိုတုံးတာတော့ဒါ recess တွေပါချရင် find by off တာရပြန် on သွားတယ်အဲကြောင့် recess ချပြီးနောက်ပိုင်းပြန် off လုပ်ပေးဖို့လိုတယ် recess ချလိုက်တယ် battery recess ကိုပြောတာပေါ့နော်ဒီတိုင်း phone power အပိတ်ဖွင့်ရတော့ဘာမှမဖြစ်ဘူး phone power အပိတ်ဖွင့်နေကြိုက်တဲ့လောက်လောက်နော်လောက်လို့ရတယ်ဒါပေမဲ့ဟို battery recess ပေါ့နော် battery recess ချပြီးနောက်ပိုင်းမှာ find device ကြီးကပြန် on မယ်ပြန်အောင်မဲ့အနေထားမှာမိတ်ဆွေတို့ဒီခလုတ်လေးကိုတစ်ချက်နှိပ်ပြီးတော့ပြန် off လုပ်ပေးလိုက်ရင်တော့အဆင်ပြေပါတယ်။ဒါဆိုတော့ကျွန်တော်တို့ဒီ Wi-Fi လေးတစ်ချက်ချိန်ဆကြည့်ရအောင်။ Wi-Fi ချိန်လိုက်တယ်။ Wi-Fi ချိန်ပြီးတော့ကျွန်တော်တို့ google.com တစ်ချက်သွားဆန်းကြည့်ရအောင်။ဒါကျွန်တော်တို့ internet ချိန်တဲ့အချိန်မှာ log ပြန်မကြတော့ဘောเนาะ google.com လဲတွားလို့ရတယ်လို့ဒါ setting နဲ့ဝင်ပြီးတော့ဒါ Mi account ထဲတွားဝင်ကြည့်မယ်ဆိုရင်လဲ Mi account ဒီဒါ off သဘောမျိုးဖြစ်သွားမယ်သို့မဟုတ် try again ဆိုပြီးပေါ်သွားမယ်ဒါ Mi account lock system ကြီးအလုံးမလုံးတော့အောင် force close အနေနဲ့ပိတ်ပေးလိုက်ခြင်းဖြစ်ပါတယ်အဲ့ဆိုတော့ဒီနည်းလေးကိုသုံးပြီးမိတ်ဆွေတို့က Android 6ကနေစပြီးတော့ Android 8.1 လောက်ထိသုံးလို့ရတယ် Android 8.1 ကျော်သွားမယ် Android 9တို့10တို့11တို့ရောက်တယ်ဆိုရင်တော့တခြားနည်းတွေကိုဆက်ပြီးသုံးရမှာဖြစ်ပါတယ်အဲ့ဆိုတော့အဲ့လိုမျိုးသင်ခန်းစာအမြင့်တွေပါတွေကိုမိတ်ဆွေတို့လေ့လာခြင်းနဲ့ဆိုရင်တော့ကျွန်တော်ထောင်ထားတဲ့ Mi Account Lock Solution Group 3ဆိုတဲ့ group လေးရှိတယ်အဲ့မှာမိတ်ဆွေတို့ဒီ link လေးပေါ့နော် TTMIACCG3 ဆိုတဲ့ link လေးကိုလာပြီးတော့ဘာသင်ခန်းစာတွေတင်ထားလဲဆိုတာမိတ်ဆွေတို့တစ်ချက်လေးလာပြီးတော့ဝင်ရှင်နေဆိုရင်2000ခွဲတဲ့နဲ့ဝင်လို့ရအောင်ကျွန်တော်လုပ်ပြီးထားပါတယ်2000ခွဲတွင်ပြီးတော့မိတ်ဆွေတို့ဝင်လို့ရပါပြီဘယ်ကနေဆက်သွယ်ရမလဲဆိုရင်ဒီ messenger မှာဆက်သွယ်ရန်ဆိုတဲ့ခလုတ်လေးကိုနှိပ်ပြီးတော့ကျွန်တော် account ကနေ group ဝင်ခြင်းကြောင်းတစ်ချက်လာပြောပေးလို့ရပါတယ်အဲဆိုရင်တခြားဘာသင်ခန်းစာတွေပါလဲဆိုတော့ Samsung တို့မဟုတ် FRB သင်ခန်းစာတွေပါမယ်နောက်တစ်ခါဒီ Huawei တို့ Oppo တို့ Vivo တို့ user log ပေါ့နော် user log တွေ iOS မှာဆိုရင် iCloud ဒီ SIM bypass normal bypass လေးတွေပါမယ် Xiaomi မှာဆိုရင်လည်းအဲ့လိုမျိုးပေါ့နော် SIM card နဲ့ account unique SIM card မရှိတော့ရင် account ပြန် unique ပေါ့နော်ဒီတုံးလို့ရနေသေးတဲ့အချိန်ပေါ့နော်လောမကျသေးတဲ့အချိန်နောက်တစ်ခါအခုဒီပြပေးတဲ့ဒီ method 4 the Android 8.1 video လေးလည်းပါမယ်ပြင်အဲ့လိုမျိုးပေါ့နော်တခြားအခြေခံအကြောင်းအရာလေးတွေအစင်းမြင်ဗီဒီယိုလေးတွေဘောက်တန်ငယ်သုံးနည်းလေးတွေတော်တော်များများပါမယ်ဒါ basic ဆိုရင်လည်း Windows 10နီးကစပြီးတော့တခြား Windows 7 setting ချိန်နည်းတွေပါရအကုန်တော်တော်များပေါ့နော်ဗီဒီယိုလေးတွေပါမှာဖြစ်ပါတယ်အဲ့တော့မှကျွန်တော်တို့ဈေးကို 9000 ကနေ 2000 ခွဲထိပေါ့နော်ဒီကာလမှာမိတ်ဆွေတို့အားလုံးအဆင်မပြေဖြစ်နေကြတဲ့အတွက်ကျွန်တော်ဈေးကို50% ချပေးထားတယ်မိတ်ဆွေတို့အိမ်မှာနေရင် AACC ဒါ self steady ပေါ့နော်ဒီဗီဒီယိုလေးကိုတစ်ပုတ်ပြီးတစ်ပုတ်ကြည့်ပြီးတော့လေးလာနေလို့ရပါတယ်အဲ့ဒါဆိုတော့ဒီဗီဒီယိုလေးကတော့ဒီလောက်ပါပဲအားလုံးပဲအဆင်ပြေကြပါစေ be safe မိတ်ဆွေဖုန်းဆော့ဝဲပိုင်းဆိုင်ရာအားနည်းနေပါသလားဟိုးဟာတငယ်ချင်းဘာရီမိုင်းနေရတော့ဆော်ဝဲပိုင်းတိတ်မရလို့ကွာတငယ်ချင်းဟာနောက်လာတဲ့မီအကောင့်တွေဘာတွေလဲတိတ်ပြီးတော့လော့တွေမနိုင်တော့ဘူးကွာဟေးဟုတ်လားဒါလေးများကွာ CRDTA ထောင်ထားတဲ့မီအကောင့် loss solution group ဆိုတဲ့ group လေးရှိတယ်လေအဲ့ထက်မှာသင်ခန်းစာတွေကိုဗီဒီယိုတွေနဲ့ရှင်းပြပေးထားတာကွာ9000အရင်လားဝင်ပြီးတော့တော်တော်လေးအဆင်ပြေတယ်တငယ်ချင်းကြီးဒီ post ရဲ့အောက်မှာ link လေးကိုနှိပ်ပြီးတော့ဘာသင်ခန်းစာတွေတင်ထားလဲဆိုတာဝင်ကြည့်လိုက်တော့တငယ်ချင်းမင်းအဆင်မပြေဖြစ်နေတဲ့အပိုင်းတွေပါရင်ဝင်လေ့လာပေါ့ကွာအေးကွာလမ်းညွန်ပေးလို့ကျေးဇူးပါတငယ်ချင်းငါအခုပဲကြည့်ပြီးတော့ group join လိုက်တော့မယ်ဟုတ်တယ်တငယ်ချင်းကိုရိုနာကာလဆိုတော့အိမ်ထဲကနေအိမ်ပြင်ထွက်စရာမလိုပဲနဲ့ update သင်ခန်းစာတွေကိုလေ့လာလို့ရအောင်စီစဉ်ပေးထားတယ်လို့ပြောတယ် update သင်ခန်းစာတွေတင်မကောက်ဘူးနော်အခြေခံသင်ခန်းစာ video file တွေလည်းပါတယ်ဟာနောက်ပြီးဈေးနှုန်းကိုလည်းအကုန်လုံးအဆင်ပြေအောင်ကွာ9000ကနေ 2000 ခွဲထိချပေးထားသေးတယ်တငယ်ချင်းမင်းဘာလို့စောင့်နေမှာလဲကွာအခုပဲဆက်သွယ်ပြီးတော့ဝင်လိုက်တော့